ငယ်ရွယ်စဉ်ကလေးဘဝမှာတွေ့ကြုံခဲ့တဲ့အတွေ့အကြုံဟာတောင်ကြီးပြင်းနဲ့သူကြီးပြင်းလာတဲ့အခြေအနေတွေကိုလုံးဝလွှမ်းမိုးတယ်။အမေကိုသူလိုချင်တဲ့အချိန်မှာမတွေ့ရဘူးဆိုရင် separation anxiety လို့ခေါ်တယ်။ခွဲခွာတဲ့ခါမှာ anxiety အဲ့ဒီမှာဆိုရင်ပူပန်မှုတွေသူဖြစ်လာတတ်တယ်။ကလေးလိုအပ်တာလေးကိုဖြစ်ပြီးလိုက်မယ်ဆိုရင်ကလေးက basic attachment ဖြစ်လာညှိတွေ့လာတယ်။အဲ့ဒီရှစ်လအရွယ်လောက်မှစပြီးတော့သူကညှိတွေ့ထက်လာ။လုံခြုံမှုရှိတဲ့အတွေ့အကြုံဟာကလေးအတွက်ဘာလဲဆိုတော့အမတန်တန်ဖိုးရှိတယ်အမတန်ချမ်းသာဒုက္ခလေးသူ့ကိုယ်သူတန်ဖိုးထားနိုင်လေဆိုတော့ကလေးတရားဟာသူ့ကိုယ်သူမြင်လာတယ်မตายဘူးဆိုတော့သူခံစားစရာမလိုဘူးသူအဲ့လိုက်တာနဲ့သူ့အတွက်ပြည့်စုံသွားတယ်ဆိုတော့သူ့ရဲ့စင့်စေးပေါ့အာယုံလေးကဘာတိလဲဆိုတော့လောကကြီးကကျေနပ်ချင်စရာကောင်းပါလားဆိုတော့အာယုံလေးနဲ့သူကကြည်မြင်တယ် Zee Firm Caring for Wellbeing